話啊？蘇華好似啲人嚟講話嘅。張蘇華哦，聽我吹啦。那地段都不吹。我就不要来，我啥都不吹的。吹皮吹起皮外，青椒都露片，连长满了，还露片呢，你妈的！都吹起，不用我吹露面，露片。怎么话就吹了咯，再见，吹了再见，说我吹够吹了再讲不咯，吹开了再讲。辣嘞嘞！那罗那年都苗不咯？是咯？那今朝啊，都不一定是来买包，买不着。估计也买你手头钱了，今朝没买几对对。是啊，今朝来阿飞给包。啊，我那年让我印象有点嘛便宜的，都啊，我话你过年都那样一点咖喱。哎，咖喱怎么来？看我们这个今朝几啊？在着。好，公仔的。哎，阿弟就来这一点，啊，你哪里来出价哇？那他，我得看下来表玩。好，咱们这边呢，过来营业旅游标准的嘛喏，连度假也得嘛买。白嘛喏，度假也得白。然后呢，身上我们就没有那边买。你两万嘛，你平常嘛才能没嘛来要加啦，我再加不了嘛，对不对？这类的呢，就嘛，达标这样子吧，故意在公路也打，在这骗人家说的，咱们要不要毛呢？咱这个不啊，阿龙啊，我再加的，这类的呢，偏红啊，是吧？偏红。那都不认得了。哦，明说你要不在毛主啊？阿哥那不在毛主是啊？阿哥休假的，阿哥你出马收入嘞？阿哥啊，我是阿表嘞，一毛嘞，比如八十六几呀？哦，好高毛啊！我高高嘞，我高高嘞，破玉嘞，我喏，比如。比如像那些做那些嘞，印尼啊，做啥子啊，就是啊，我路做比如作业没改过嘞，你继续收收回来，因为开路回来回家，啊，也是来多讲啊。好的，表现不错，你本身就开嘛，心里咋说？那么表现。这是干嘛嘞？我打了你哦，有找你来嘛？你都呢？阿龙啊，来拍的也多事的，我那每个里呢，每个里里呢，他都呢不来拍嘛。每个里来嘛，你都是四姑爷嘛，你都不是个风火热事的。这个来拍的嘛，来拍的，这心里话这个，喏。哎，姑娘，哥表都落个，这个来拍不得，哥包包。我们嘞，吃多一些是吧？哎，钓了钓，拿来，别人拿来不要买，钓了钓，给谁不要买，吃你也买，对啊，这样拿来不，身体你的该该先弄身体啊，来拍来拍呀，这个我们加肉了喏，这个吃吃不打，这个加。好的，吃你来拍多少？好的，好的咯。好的。黑马黑马，所以黑黑龙王嘛，还没人你妈厉害了。阿哥家来，你可能有姐姐，你妈嘞？在家里煮的，本来嘛嘞，阿哥也是在家里也摆你在那里，他在也没拿乌的，对啊，阿哥嘛嘞，哈，你阿来他就，就是你阿来呗，就，那他说你要叫我们帮你，那来那边嘛，那他说帮我们帮，反正我们忙嘛，你看专家咯，在家里咯，好不的嘞，啊，那煮的咯，别咯，我来背着吊起来，我拿起来去嘛，对啊，不然不用嘞，哎，姑爷家也是有姑。背得地钱的呀，丢上来了，丢上高标准了。啊，你妈说背得这样子说，啊，我也搞一下，龙啊，背得没有哈，所以喊你，背得钱的呀，龙啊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 ，你弄给我吃的过来就来，先吃嘛吧，你不好了。对面新疆面，新疆面都不会配哇。搞不了。那我们这边配给你花椒面。嗯，走走面嘛，我们做。吃完了，姑姑爷，我都不要买来生的古龙嘛，姑爷嘛是那个地里肉丁的嘛，姑。嘛，你开摩的道路去，都阿么在不谈嘛，过道路来道来，你开摩的在多哎呀，没事。我话是话说，你阿等个人是路去，你那边在。你话恁的呀，你阿在恁那边在啦，哎，老多。哎，姑娘嘛，你来就多呀，姑也见我嘞，姑阿姑都路，姑也见我嘞，姑阿姑都路，哎，老多。啊，这部分目的呀不？
ချက်သွားပြီဆိုရင်သူ့ကြိုက်ပုံမူပြီးတော့ပြောင်းလဲသွားတတ်ကြတယ်လူတွေကအဲဆိုဆိုလို့ရှိရင်အဲခေါင်းလေးတော်မြတ်ဆိုဆိုးတဲ့ခေါင်းလေးဆိုလို့ရှိရင်လည်းအချစ်ပုံမူပြီးပြောင်းလဲသွားတာပေါ့နော်လိန်မာသွားတဲ့လူတွေရှိတာပေါ့အာကျွန်တော်ဇက်ကောင်ရဲ့ character မျိုးကတော့ရှိတော့ရှိပေမဲ့ရှားမယ်လို့ထင်ပါတယ်အဲ့လိုမျိုးခုနကပြောလို့စိုးရဲကောင်လေးကကိုယ်ဆောင်ပြောင်းလဲသွားတာမျိုးအဲ့လိုမျိုးဆိုပုံတော့ပေါ်ကြတာနေခင်းကြတာအဲ့လိုမျိုးဆိုလိုက်ကြတာအဲ့မော်မင်းကြီးတော်တော်များများကလည်းဆိုလို့ရှိရင်သဘောကြတာခုစကားနားထောင်နေတာဟုတ်ပါဘူးဒီကိုပြောတဲ့အတိုင်းလောက်တာအဲ့ဒီစိုးအော်မိကလေးရပြောစရာမလိုပါဘူးအဲ့လိုကြီးအိကယောက်ျားလေးပေါ်ပါမယ်မူပြတာပေါ့အာမိယောက်ျားလေးတော်တော်များများကြတော့ကိုစစ်တဲ့ကောင်မလေးကိုပို့ပြီးတော့ဟောခစ်စေတင်တာလေးအလိုလိုက်ပြီးတော့ထိခတ်နားလည်ပြီးမယ်ဆိုလို့ရှိရင်ရအောင်တော့အဆင်ပြေပါပါအိကယောက်ျားလေးရဲ့အရှိန်အနီကိုလိတုပ်ပြီးတော့ဥဆောင်ရမယ်ဆိုတော့လေအာသူ့ဘာလိုအပ်လဲဆိုတာဒီအနေနဲ့ကြည့်ပြီးတော့သူ့တက်ဖြည့်ဆည်းပြီးမယ်ဆိုရင်တော့အာရှင်းရှင်းငဲငဲမှာပါတော့ဖြည့်ချင်းဆိုးလားซูมาซูมาอุตติอ่ะไล่มาบาเลยชื่อนูมาเหรอแค่ว่าใช่ล่ะดีใจเนี่ยไม่รู้ใช่มั้ยเออแล้วสาตะคู่ตื่นนี่แชร์ไปช่วยจิบไว้เฉิงจ้าตัวโหลขึ้นเปลี่ยนดามาล่ะไอ้โหลขึ้นเนี่ยยมมาแล้วช่วยจิไม่รู้ว่าช่วยรู้ไม่อ่ะขึ้นขึ้นจนเราก็แล้วช่วยด่าเราไจ่เลยช่วยด่าไจ่เลยสรุปกูอ่ะช่วยกูช่วยด่าไจ่ดาหมดเนาะช่วยแข่งอ่ะไจ่ดาအဲ့ဆိုရင်ချွေးတဲ့ကောင်မလေးများပူစီလာကြပါစိတ်ကောက်လည်းကျွန်တော်ချော့တယ်ချော့တယ်ဒါစိတ်ကောက်လည်းချော့ကြပါကောက်ပူစီချော့ပါအဲ့ဒါကူလည်းချော့ကူလည်းချော့ဟုတ်ပါဘူးအဲ့လိုတော့လည်းမရှိဘူးနော်ဘယ်ရောဘယ်ရမှာစကားဆုံးပြောလို့မရပြောလို့မရဘူးဟုတ်တယ်ဟုတ်တယ်မပြောရုံသိပ်ပြောတယ်ကမယူဆိုကောက်ယူပါဘူးဟုတ်တယ်တခါကျရင်ဒီအနေနဲ့ယူပါဆိုပြီးတော့ယူမဲ့ယောက်ျားထွက်ပြေးသွားလို့ကားကြရင်ဒီအင်တာဗျူးမှာကြိုက်တယ်ပြီဒီတမျိုးပြောပြီးနောက်တစ်အင်တာဗျူးကြရင်လည်းနောက်တစ်မျိုးဖြစ်ဖြစ်တော့ဟုတ်တယ်ဘူးရေးစာပြန်ပြောင်းလဲနေတာဆိုတော့သူမပြောရင်ဟွာကျုပ်ကလည်းကိုယ့်အတွက်မဟုတ်ဘူးလို့လည်းဟုတ်တယ်ပြောလို့မရဘူးမရဘူးပြောရဲဆိုပြီးတော့စောင်းသွားတယ်စောင်းသွားမှာနော်ဘက်ဆိုပြီးတော့လည်းစောင်းမယ်ပြောပြီးတော့ပြတ်သွားမှာဟုတ်လားလို့ရှိရဒါမဆုံးတာမဟုတ်ဘူးကံကောင်းလို့ဟာတယောက်တည်းဖြစ်တာအပူရှာခြင်းလို့နှစ်ယောက်တွဲပြီးတော့ဆောင်ကြဒါမှဆောင်တဲ့သူတွေလည်းကံကောင်းကြပါလေဟုတ်မင်္ဂလာဆောင်တဲ့အခါမှာကဲဟိုဝမ်းသာပါတယ်ဒါကလည်းညီမတို့ကမဆုံတဲ့သူကြတယ်မဆုံမှာလည်းကုသိုလ်ကံကောင်းခြင်းတစ်မျိုးပေါ့နော်ဆုံတော့ကလည်းကုသိုလ်ကံကောင်းခြင်းတစ်မျိုးပေါ့နော်အဲ့တူပြူပုံမြဟိုဘယ်မှာလဲခံစားပေးမဲ့သူတယောက်ကိုပေးနာမှရှိတယ်တယောက်တည်းကြတော့လည်းအဲကိုကောင်းကြီးဆိုရကိုပေါ်ရဲ့မူတည်ရလွတ်လပ်မှုပြောရှင်မှာကိုပေါ်ရဲ့မူတည်ရအဲတော့သူ့ရနဲ့သူကတော့အာသာချက်တည်းရှိတယ်အဲတော့အရေးချက်မှာမြို့ပေါ်ရမယ့်လူမျိုးမောင်တွေလည်းရှင်ရတွေ့ပြီးတော့မြဲပါစေကာပြောင်းလို့မြို့သားတွေပါစေလို့စကားပြောတယ်